မော်ရီဟိုဟာရိုမာအသင်းမှာမန်ချက်စတာယူနိုက်တက်အသင်းနောက်ခံလို့တာလောနဲ့ပြန်လည်လက်တွဲအလုပ်လုပ်ရဖို့နှိစက်နေပြီလို့သတင်းတွေမှာဖော်ပြထားပါတယ်။ရိုမာနဲ့မန်ချက်စတာယူနိုက်တက်အသင်းတို့ဟာတာလောအတွက်ဇန်နဝါရီလမှာကနဦးအငှားနဲ့ခေါ်ယူဖို့ဆွေးနွေးမှုတွေလုပ်နေတာတိုးတက်မှုတွေရှိလာတယ်လို့ Football Italia ကဖော်ပြထားပါတယ်။ရိုမာအသင်းဟာတာလောအတွက်မန်ချက်စတာယူနိုက်တက်အသင်းကိုအငှားခေါ်ယူကယူရိုတည်ထက်မှ5တန်းပေးချေရမှာဖြစ်ပါတယ်။ဒါလောရဲ့ရိုမာအသင်းတို့ပွဲထောက်ခွင့်ရရှိတဲ့ပုံမူတည်ပြီးအပြီးတက်ဝယ်ယူခွင့်လည်းပါဝင်ပါတယ်။တကယ်လို့ဒါတော့ကိုအပြီးတက်ဝယ်ယူခဲ့မယ်ဆိုရင်ပြောင်းရွှေ့ကြရာယူရို15တန်းဝန်းကျင်ရှိမှဖြစ်တာကြောင့်ရိုမာအသင်းအနေနဲ့စုစုပေါင်းယူရို16တန်းမှ5တန်းကုန်ကြဖို့ရှိနေပါတယ်။ဒါတော့ဆိုရင်ပြီးခဲ့တဲ့ရာလီက AC မီလန်အသင်းမှာအငှားနဲ့တွားရောက်ကစားခဲ့ပြီးပွဲပေါင်း33ပွဲမှာနှစ်ဂိုးတွင်းယူထားပြီးတော့ခြေစွမ်းပြနိုင်ခဲ့လို့ဖြစ်ပါတယ်။ AC မီလန်အသင်းကဒါတော့ကိုအပြီးတက်ခေါ်ယူခြင်းပေမဲ့အသက်22နှစ်အရွယ်ရှိပေါ်တူဂီကစားသမားဟာမန်ချက်စတာယူနိုက်တက်အသင်းကိုတော့ပြန်လာခဲ့ပြီးအသင်းအတွက်ဒီရာလီမှာ6ပွဲတာပါဝင်ကစားခွင့်ရထားတာဖြစ်ပါတယ်။မော်ရီဟော်ဒီမန်ချက်စတာယူနိုက်တက်အသင်းကိုကင်တွယ်ခဲ့တဲ့2018ခုနှစ်နွေရာလီသုံးကဒါလော့ကိုခေါ်ယူခဲ့တာဖြစ်ပေမဲ့သူကမန်ယူနီးပြားရှာလူကနေအထုပ်ဖယ်ခံခဲ့ရတာကြောင့်ဒါလော့ဟာအိုထရက်ဖို့မှာနေရာရဖို့ရုန်းကန်နေခဲ့ရပါတယ်။ရိုမာအသင်းဟာယာဒီအစစီးရီး5ပွဲမှာ4ပွဲနိုင်ရခဲ့ပေမဲ့နောက်ဆုံးကစားတဲ့ပွဲမှာရလဒ်တွေဆိုးရွားနေခဲ့ပြီးအမပေးစရာအဆင့်6နေရာကိုရောက်ရှိသွားခဲ့တာပဲဖြစ်ပါတယ်။ဒါအပြင်ရိုမာအသင်းဟာနောက်ဆုံး9ပွဲမှာပေးဂို15ဂိုးခွင့်ပြုခဲ့ရတာကြောင့်လာမယ့်ဇန်နဝါရီအပြောင်းအရွှေ့မှာအသင်းရဲ့ခန့်စစ်ပိုင်းကိုအားပြည့်ဖို့ပြင်ဆင်လာခဲ့တာပဲဖြစ်ပါတယ်။ဒါလော့ဟာဘယ်နောက်ခံလူအဖြစ်ရောညာနောက်ခံလူအဖြစ်ပါကစားနိုင်တယ်လို့တောင်ပံတိုက်စစ်တွေမှာလည်းကစားနိုင်လို့ဖြစ်ပါတယ်။အီတလီမှာကစားခဲ့တဲ့အတွေ့အကြုံကြောင့်မော်ရီဟိုကခေါ်ယူဖို့ပြင်မှတ်ထားစူးစမ်းခဲ့တာပဲဖြစ်ပါတယ်။